This is Radio Free Asia. The following program is in Burmese. Mingla Manakima Kamya, Dine Natal Sashikuni, Mila Tose Tia Tavarini, Arabi Lula de Asha Tayem, Yamava in Sisenego, American Piradu, Bachinandisi Murogani, Sartan Tantunuai Kamya. ကျွန်တော်ခင်မောင်ဆိုပါကျွန်တော်ကတော့တင်အောင်ခင်ပါ လူ့အခွင့်အရေးချိုးဖောက်မှုတွေရှိနေတဲ့မြန်မာစစ်တပ်ကိုတင်နန်းတွေပေးနေရတဲ့ပတ်သက်ပြီးပွင့်လင်းမြင်သာမှုရှိဖို့ဥရောပသမဂ္ဂနိုင်ငံများ၏ဝန်ကြီးဌာနအစင်းမြင့်ကိုယ်စားလှယ်နဲ့မြန်မာနိုင်ငံဆိုင်ရာ EU အဖွဲ့ကမြန်မာလုံခြုံရေးတပ်ဖွဲ့တွေကိုပေးမဲ့အနာဂတ်တင်နန်းတွေမှာဒီမိုကရေစီနဲ့လူ့အခွင့်အရေးဆိုင်ရာအခြေခံများဖြစ်တယ်လို့ဆိုပေမဲ့နိုင်ငံ၆၀တင်နန်းအချိန်တွင်လူ့အခွင့်အရေးကတနအိုင်လောက်ပဲတင် ဒီကိစ္စကိုမြန်မာနိုงานဆိုင်ရာ အဲ့ဒီအလှူပေးအပွဲအခမ်းအနားသတင်းမှာအလှူလက်ခံတဲ့မစိုးရင်တိုက်တဲ့ဆရာတော်ကြီးများဓာတ်ပုံကိုဖော်ပြထားပြီးရှေ့ဆုံးတန်းမှာအရှင်ဝီရသူလဲပါဝင်ပါတယ်အခုလိုရှင်ဝီရသူရဲ့သတင်းဓာတ်ပုံဖော်ပြချက်ဟာမေလ29ရက်နေ့နေ့စွဲနဲ့ထုတ်ပြန်တဲ့အမေရိကန်နိုင်ငံသားဝန်ကြီးဌာနကထုတ်ပြန်ချက်ထွက်ပေါ်လာတာနဲ့တိုက်ဆိုင်နေပါတယ်အမေရိကန်နိုင်ငံသားဝန်ကြီးဌာနရဲ့ထုတ်ပြန်
ကျွန်တော်တို့ကတော့ဒီနေ့ကတမရော်ရဲ့အလှူမှာတမရော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မူရင်းမင်းအောင်လိုင်းကာကွယ်ရေးဦးစီးချုပ်ရေးဗိုလ်ချုပ်ကြီးတင်အောင်ဆန်းကာကွယ်ရေးဦးစီးချုပ်လေဗိုလ်ချုပ်ကြီးမောင်မောင်ကျော်နဲ့ကာကွယ်ရေးဦးစီးချုပ်ရုံးနဲ့အလဲပိုင်းတိုင်းစစ်တပ်နာကျော်ကအရာရှိညာနဲ့မိသားစုများတက်ရောက်တာဖြစ်ပါတယ်။ရန်ကုန်တိုင်းတာဝန်မြို့နယ်မှာစစ်ပွဲတွေရပ
ลูกคนยังลูกชายตัวเด็กนั่งรถไปงานปกติตอนสามสิบจีนั่งรถตำราอุ้ยมีรถออกราดีปีเดียววันจีนี่ลูกคนยังกำเชียงป่าเวงสัวอพยพสิสเลกุกตั้งใจจะจะเอามันนี่ก็ไปปล่อยไปเลยครับเนี่ยเหตุผลวันนี้ชิมามาอุบลีไม่ปลุกให้เลยเลยเนี่ยปัตตาบีแต่สายอสุยาธานาด้วยก็ยืดยุบไปบ่กุลตั้งใจจะไปบ่แก่รับเฉพาะเดียว ลูกชายมัวปางเกเรกูมีอะไรจ๊อกะเนี่ยมาจันทร์เลสกูยังยองกันมาไม่ได้ก็ปลุกเด็ดเรื่องนั้นเช่นเดียวมาเจาะจ้ากันไปเลยฉันรู้ชื่อเสียงเนี่ยเป็นยังไงที่เราอุบลีไม่ยึดได้บ่ชิมาเราเดาอ่ะส่วนยังพูดบีเรย์มุ่งจีเจ้าพูดเลยก็ที่นี่จะจ้าที่นี่เท่านั้นเจียวว่ามาลูกฉันรู้ว่าไล่ดูเดชว่าแท้ดีแต่สัญญาอาณาเวงอ่ะที่ยาวสักกันด้วยบุฉันรู้ว่าเหนื่อยเนี่ยลูกเช่นเดียวกันเนาะไอ้พวกสังกูจีโน่จีโน่ดีไซน์เ
ကိုတောက်ဆိုခဲ့ကြတဲ့အတွက်ဖက်စီတရားဆွဲခံတာသူ19ဦးရှိပါတယ်မြန်မာနိုင်ငံကတက္ကသိုလ်ကောလိပ်တွေမှာနိုင်ငံရေးနဲ့ပတ်သက်တဲ့စာတမ်းထပ်ပွဲဟောပြောပွဲဆွေးနွေးပွဲတွေကိုကျင်းပခွင့်မပြုဘူးလို့အစိမ့်ပညာဦးစီးဌာနကထုတ်ပြန်တဲ့ညွှန်ကြားချက်နဲ့ပတ်သက်ပြီးကျောင်းသားတက္ကသိုလ်ဆရာဆရာမများအသင်းကကုစားပြုကော်မတီကကန့်ကွက်တဲ့အကြောင်းသဘောထားထုတ်ပြန်လိုက်ပါတယ်ဒီကိစ္
ကြပြီးတော့ညွှန်ကြားချက်ကိုကန့်ကွက်တဲ့အကြောင်းရန်ကုန်စီးပွားရေးတက္ကသိုလ်ကျောင်းသားများတက္ကရာရဲ့သဘောထားထုတ်ပြန်ချက်မှာလည်းဖော်ပြထားပါသေး။တမ်ဘရိုတရင်မှထုတ်ပြန်ရေးကော်မတီနဲ့တရင်မီဒီယာကောင်စီတို့နေပြီးတော့မှမနေ့ကတွေ့ဆုံခဲ့ရမှာ။တရင်အချက်လက်တွေ့မေးမြန်းနိုင်ဖို့တမ်ဘရိုကထုတ်ပြန်ထားတဲ့ဖုန်းနံပါတ်တွေ၊အီးမေးလ်တွေကိုလက်တွေ့ဆက်သွယ်လို့ရရှိအောင်ဆောင်ရွက
Jajao, Dresson Bema Pawinet, the Demedia Gonsi, a Poe, Umin Joga, Piovaricamia. Let's see, in it, sit down, I name, phone number, do, email, and I'm you to get the way on the day, a look around, or something like that on Dare Body, or Matanga Madru, update look with my body. Oh, you know, Mataka Pira, I see, oh, you know, don't look at the Pelanka, I don't want the two real, down on it, down on it, Nina, you are a little, a good, I've been at it, be your low people, Matanga, look with my friend, one of you. Tabby, time the Lenaka, and Tapo, in a Sua Tamroja, Taipoati, Pipoya, Tidarigo. Today, media are lilai laipakun yabu media kausiga tausu gedelu tiyabare. Education and patalu rochachin apima binang devu lutamro pega piojake taula tiyabare kamya. Patiye yonjajene lungan luache eya, winita wangani nukrada pitelu, mungine jesse swayene, semu winitana wunji, umintin hong hanga, maniga piobate. ပါတရားခုဒီမှာလူတွေအများကြီးကြောင်းလဲနေလောက်တာအဲ့ဒီနေရာမှာလူအချက်ရလောက်တာခုမှဒီနေရာမှာနေဆိုရင်ဒီနေရာမှာပဲဒါနိုင်ငံရေးလောက်တာလीနိုင်ငံရေးလောက်တာဆိုအဲ့ပါတရားညွှန်ကြားချက်တိုင်းလိုင်းနာဆောင်ရရမှာကျွန်တော်ပါတရားလုပ်ငန်းလူအချက်ရတယ်ဒီလိုမျိုးဒါရွှေ့တာဖြစ်ကြောင်းကျွန်တော်လည်းသူ့အကုန်လုံးရှင်းပြတယ်ယာရုကနေနှုတ်ခွက်ကွင်ပြုတ်ရဲ့အကြောင်းမနေ့ကနိုင်ငံတော်သမ္မတရု
ကျွန်တော်တို့ရဲ့ကျွန်းပေါင်းတွေဆေးတုပ်တဲ့ကုန်ကြစည်အဖြစ်ငွေကြတန်း450ကျင်းပြထားတာအမတန်များပြားလုံးနေဆိုပြီးအခုစုံစမ်းစစ်ဆေးကော်မတီဖွဲ့စစ်ဆေးနေတယ်လို့သိရပါတယ်ခင်ဗျာအဲ့ဒီစုံစမ်းစစ်ဆေးအဖွဲ့ဒုတိယဥက္ကဋ္ဌအမျိုးသားလွှတ်တော်ကိုယ်စားလှယ်ဦးဖြေရယ်က ตัวนี้เนี่ยเราดีงวยจีอหมอกก็มาแล้วใช่มั้ยก็เสร็จแล้วมาแล้วเออเฉยๆรอตีจําตีดีอยู่โหเสร็จแล้วเสร็จทาได้แล้วเนาะเกลอรู้แล้วไม่ได้ป่ะตีจ้ะกูจะมาแล้วจ้ะโดนไม่เอาเลยจ้ะเราลงชุบรอไม่ดีอ๋อเสร็จต้องกิษาตะคู่ก็ไปจ้ะเสร็จแล้วตัวอ่ะสอลุยวินทาออกก็โอเองอ่ะเราโดดต่ออีกเนาะไอ้ตังนี้ก็ไปแล้วสิอะไรโหเสร็จแล้ว ဒီလိုတော့အမျိုးသားလွှတ်တော်ပြည်ထောင်စုလွှတ်တော်နဲ့လွှတ်တော်ရေးရကော်မတီတွေကကျွန်းတကားတွေနဲ့ကျွန်းပေါင်းတွေဆေးတုပ်ဖို့အဲ့ဒီကုန်ကြစည်ကိုတင်ပြထားတာပါအမျိုးသားလွှတ်တော်ဒုတိယဥက္ကဋ္ဌဦးအေးတာအောင်ဥက္ကဋ္ဌဖြစ်ဆောင်ရွက်ပြီးအဖွဲ့ဝင်6ဦးပါဝင်တဲ့စုံစမ်းစစ်ဆေးအဖွဲ့ဟာပြီးခဲ့တဲ့ရက်တရဘက်ကဒီကိစ္စကိုစတင်ဆက်ဆေးနေတာပါလာမယ့်ကျွန်းလဆန်
ဒီနေ့လွတ်တော်ကိုယ်စားလှယ်အပြည့်အစီအခံစာကိုပြည်နယ်လွတ်တော်ဥက္ကဋ္ဌထံကိုမနေ့ကပြပို့လိုက်ပါတယ်တက်သည့်ဖက်ဆူချက်ဒီအားလုံးကိုပြည်နယ်ဝန်ကြီးဦးကျော်အေးသိန်းရှင်းမောင်မှာပဲရယူခဲ့တာဖြစ်တယ်လို့စုံစမ်းစစ်ဆေးရေးအဖွဲ့ခေါင်းဆောင်ပြည်နယ်လွတ်တော်ကိုယ်စားလှယ်ဦးနိုင်ကျွေးအေးကပြောပါတယ် เยบาลูแลป่าบาเดกอมพานีโรงงานชินนี่ป่าเดชีวายีสุงเนี่ยมาอะคาวเนี่ยบอไหนเนี่ยดีซงพอซองเอคอมพานีนี่ป่าเดบ่แต่เตียกวยมาเดฟัตเตอร์ทรัสโซจิไม่ใช่อ๋อวินญีชิมาเว้ยเจนเราก็ทรัสโซไคนะแต่เตียอะลงอ่ะวินญีชิมาเว้ยทรัสโซบาเดตัวอ่ะเปลี่ยนละเมก็เมลุยาอ๋อเจนเราก็วินญีโหละเปลี่ยนละเมไคนะบาเด
Pine Sua Apowin, Pine Wenji Ujo Idenha, Ubri Ya Anitare Tawanegu, Chibion, Matanson and Lusubi, Tawangani Jase Bibu, Pine Loto Kuzle, Sena Uga, Loto Ograptan, Tanjaget Apipare. Pachin Binama, Soya Mode and Poesidwe, Sawa Mudriha, Yawin, Pibaya Lalu, now more Mune, Mate Messanane, Loto Kuzlega, Pine Lotoma, Maniga, Mimian Gavare Kamia. Detago Amiga and Don Chapi. Eddie, a soya mode, a poesy, INGO, NGO, and CSO, Portichoha. You a jagat the mule, Sawyam who got the mule pinny there, lo. Now more mule, Loto Kozale, Uchan Tankinga, Piovare. The true do INGO and your NGO, the Edita, Pelai movie Jota. The true, the Pokemon now Charlie Hardy, Pisari or Genoruta, Shirali, Pishiava. Genorua, don't Charlie, INGO, and Jori, she came in free. Genorua, don't Chapantime. ကျူအန်ဂျီအိုအန်ဂျီအိုတွေကတော့ရွေးချက်ကတမျိုးဆောင်ရတာတမျိုးရောင်းနေတာတနည်းအဲ့လိုဖြစ်နေတာလေကျွန်တော်တို့ပချင်းမင်းနဲ့ပြုနေရတယ်လေစပြီးတွေ့လာတာဖြစ်ပါတယ်တို့တော့ကျွန်တော်တို့ကတော့ဘယ်ဖွဲ့စည်းကတော့တရားဥပဒေဖွဲ့ချင်းမှလေကျွန်တော်တို့ဆောင်ရတာအခက်အခဲရှိတာဖြစ်ပါတယ်ဒေသကိုအနာမီခံကလူခံမှုတွေနဲ့မြို့တော်မြို့ပေါ်အသုံးပြုတဲ့ဆိုတာတွေကိုသိနိုင်ဖို့လည်းသူကမေးမြ
when she missicule, Nune, Lodo Kuzalega, Mimengabare. Eddie appoise it with Yato Mudiha, Pidazu saying, say Joe Yonga, Piatanta, Udi de Ya, Pine, Soya, Bana, Yaman, Wim Hotajo, Sisi, Pangu, Mishibulu, Pine Lumuy, when you got Pijagged, Lutia Varekamia. The Manning and Ringo, when you get a Kongreman Munanga, Apio Bido, Lippi Ane, Yawan, Sino Bresido, Lu. บุรีวดานเนี่ยสลับไปแล้วญาติหมู่อู้ซีฐานะก็ตะเร็งทุบเปลี่ยนทับบาดเด้มงดันเนี่ยอาชิญย่อมูก็เสร็จไปยวนในอุมาဖြစ်တယ်လို့ဒုတိယညွှန်ကြားရဲ့မှုချက်ဥကျော်မူဦးကပြောပါတယ်မွန်နိုင်ငံရောအာရောက်ပြီးတော့လီဗျာနဲ့ရောင်းဝယ်အဆင်တော်ပဲရှိတော့ရပါတော့လီတိုင်းတော့လည်းတနအာယုမိုင်း20ဘဝဝင်ကျွန်တော်ပဲရှိတော့ရပါတော့သမရထရန်နဲ့မြောက်ကိုရီးယားကောင်းဆောင်ကင်ဂျုံအန်တို့တွေ့ဆုံမဲ့ထိပ်သီ
Uri Abudabo Chomo needed Lulesubarakamia. Eritai Tisunibo Sayakasaya to go ni nine go to it. Nyagoria Taita, Yashi, Kim Yung Choha, New Yamugo Maniga Yoshi Labi, Mehendan Yakuka Hotel Kuma, Dekonivare. Beijing Yoga Lata Deo Lijang Line Lane to Light Balaraba. To have American Nanjai when he might bomb you in a dinner dress of Melo Subare. The daughter Mabe, Tamra Tran, King Jung, and the Sudway Jimba de Messoyen, Nyagoria, Asoya, Luke, when you chop up who they go, Ted Twin Pioso, Malaso, and Migongo, Nangaitana, Piogon Yaduga, Piece of Wood, Maniga, Nimbe, like Barak, yeah? Malaysia, when you do Mahadia Mohameka, Singapore Nanga Nima, she did Jok Damboma, Junaku, the Salme, Simangango, sell it a goat, Polu, Yong, Maniga, Piojale Bade, Nanga Diajo, ICJ, Natong Shikunaga, Malaysia, go. Eddie Singapore Jilajani, Jaudan Naku, Sokwen Pige Bate, Singapore, Eddie Kesa, Wakanga Kabi Pibate, Mahadiaga, Jaudan Mama, Juntuku Tisau Lurejo, Maniga Piola de Dre, Singapore Yansa, the Lupin Lumelu, Richard Nangay, Twangian to Uga Wibahai Bate, Mahadiaha, Singapore Yan Lure, Saint La Shigerelu, the Mighty Nation Viga Pio Bate. Zimbabwe Tamra, Nangqua Kwaga, Tamra de Yuga Buerigo Lame Julina, Tonga and Chimba Melu, Meninga Chinga like Barakamia. Dabian, Shodoko the Ledwine, Gonsi Winigule, Eddie Dia Tema, Yuchema, Chipare. Daha Anashim Mugabigo, Giga and Noemba Lama, Peshabi now by Zimbabwe Ma, Patmazo, Chimba, Yuga Bueri, Chipalime. The Yuga Buerigo, Uyopa Nanganriga, Lila to the Toya Saudi Melu, Tia Barakamia. Guru Yoga Puri Jimba would be sent as a dream have a Jimbe Chasa Mune Diaso Kaniare, Tamra Hau Anashim Mugabigo, Diao Layout Tresopo, Zimbabwe Lodoga, Inganima, Yazara, Pilepare, Zimbabwe and Namajo Saint Tolo Mulunganga Yare, Dibi Panangwe, Dola Sanga Biliangu, Gujo Tonga Mudwe, Tanina Niga, Diao Layapo, Singorago, Mugabiga, Ninsangabare, Lame Jola Satiani, now the Jane Tulome, Yongjango, Piaquay. Nyakwa ma se se melo lodoga pyo ba de. Ai lo se se yin thau nan cha pwe shi ba de khmyar. RFA mena pe ban season ne set bi an ne ba de. Ukhamaw so ye ku prathama song ne ne di nyan nyan yin ne patat de set twe mi myan nyet de bu ko tin pya be ko shi de ma la khmyar. Okay, u tyaung khan yin.
အစိုးရတမတော်နဲ့အပြည့်ရ NCA လက်မှတ်ထိုးထားတဲ့တိုင်းသားအဖွဲ့တွေကြားမှာညီနိုင်မခန့်နေတဲ့အချက်တွေနဲ့တတိယအကြိမ်20ရာစုပြည်လုံးညီလာခံကျင်းပနိုင်ရေးအတွက်အလို့သဘောဆွေးနွေးပွဲကိုရန်ကုန်မြို့ဝမနစ်ကပြုလုပ်ခဲ့ပါတယ်။ညီနိုင်များရဲ့ပြဿနာတွေကိုကြော်လွှားဖို့အတွက်သဘောထားတွေစုစည်းနိုင်ခဲ့တယ်လို့ဆွေးနွေးပွဲကိုတက်ရောက်ခဲ့တဲ့ရခိုင်ပြည်လူမျိုးရေးပါတီ ALB ကစောမြရာသာလင်းကပြောပါရခင်ဗျာတော့စောမြရာသာလင်းကိုကျွန်တော်တို့တရင်တော့ကိုတီဟာထုံးကဂုလို့ဆက်သွဲမိမြန်ထားပါတယ်နိုင်ငံကလည်းလို့သဘောဆွေးနွေးပွဲကကျွန်တော်တို့ဘလို့သဘောတူကြတယ်များရတယ်များပြောလို့ရမယ်ခင်ဗျာအထမဆုံးအပြောချင်တာကတော့မိုးရိပ်တဲ့အုံးအုံးမိုင်းနေတဲ့အာသာတကူချင်းနဲ့သွားသလိုပဲအဲ့လိုပဲစိတ်ထဲမှာခံစားရတာပေါ့ကြိုးရှိတယ်မင်္ဂလာရှိတယ်ဆိုပြီးတော့မှအရင်ဆုံးပြောချင်တယ
အကျန်းချင်းစူးစိနိုင်ခဲ့တဲ့သဘောတွေတော့ရှိပါတယ်အဲ့ဒါကြောင့်မလို့ဒီနေ့ဆွေးနွေးပွဲဟာဆိုလို့ရှိရင်ရှင်ပြီးတော့ပြောလိုက်ရတယ်ဆိုရင်တော့မင်္ဂလာရှိတဲ့ဆွေးနွေးပွဲတစ်ခုဖြစ်တယ်လို့ပြောချင်တယ်အဲ့ဒီပုံစံမျိုးဆိုဥပမာနဲ့ဘလို့အချက်လေးတွေများပြည်လည်မှုရရလို့များပြောလို့ရမှာခင်ဗျာဥပမာပေါ့နော်ဒီပင်လုံငင်လာခံကျင်းပဖို့ရာအတွက်ကိုနှစ်ဖက်စလုံးကနေပြီးတော့မှကျင်းပနိုင်ဖို့အနေအထားတစ်ခုခုကိုတော့အဘိုးထားတယ်စူးစိနိုင်ခဲ့ကြတယ်အဲ့ဒါလည်းတစ်ချက်ဖြစ်ပါတယ်ပြီးလို့ရှိရင်အနာဂတ်ဖက်တွေတည်ထောင်စုတည်ဆောက်ဖို့ရာအတွက်ဘလို့အချက်တွေလိုသေးလဲဆိုတဲ့အချက်တွေအပေါ်မှာလည်းအကျန်းဖြင်းတော့စူးစိနိုင်ခဲ့တာတွေရှိတယ်အထူးသဖြင့်ပြောမယ်ဆိုလို့ရှိရင်တော့အလုံးကတော့ဖက်ဒရယ်ပြည်ထောင်စုကိုတော့ရအောင်ဒီဆောက်ကြမယ်ဆိုတော့ဒီမှန်းချက်တွေကိုပြောနိုင်ဆွနိုင်ကြတာတဲ့အများကြီးရှိပါတယ်ဒီခွဲမတော်ရဆိုတဲ့ပုံစံမျိုးကတည်ဆုံမှုတွေရှိလာတော့ဒီတရားချင်းမှာဒီကိစ္စကဘလို့ကြော်သွားမယ်ဆိုတဲ့သဘောမျိုးများဘလို့သဘောဆင်းနေတာအဲ့ဒီကိစ္စကလည်းမဆွေးနွေးလို့ရမယ်ကိစ္စတော့မဟုတ်ဘူးအဲ့ဒါလည်းဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးအတွက်ဆိုလို့ရှိရင်ကိုယ်ပိုင်ပြဌာန်းခွင့်တော်နဲ့အကျုံးဝင်တဲ့ကိစ္စမလို့အရှင်းရှင်းတင်းနေမှာတော့ပြောကိုပြောလာရမယ်ဆွေးကိုဆွေးနွေးလာရမယ်ဆိုတော့အမြင်တွေကတော့နှစ်ဖက်စလုံးမှာရှိပါတယ်โอเคဟုတ်ပြီကြော်သားကိုနီလန်းကြတော့စဉ်းစားမိတာနီလန်းကိုတော့စဉ်းစားကြမှာပေါ့လေအဲ့ဒီနီလန်းစဉ်းစားဖို့ရအတွက်လည်းစဉ်းနေကြတာတည်းရှိခဲ့ပါတယ်အစည်းစိတ်ကိုတော့မပြောချင်သေးပါဘူးပြောလို့လည်းမရသေးပါဘူးတတိယချင်းရှင်းသက်သွားဖို့ကျွန်တော်ဂျွန်လာထဲမှာကပင်လုံညာကကျင်းမဖို့ဖြစ်နိုင်ကြလားပါရှိလားဂျွန်လာမှာတော့တခြားလောက်ရတဲ့ကိုဂျွန်လာမှာလောက်ရမှာကိုတော့သဘောထားစူးစိကြတာတည်းရှိပါတယ်ဂျွန်လာမှာလောက်ရတဲ့အများကြီးရှိပါသေးတယ်ကိုတည်ဆုံနေတဲ့ရခိုင်ကတော့အချင်းချင်းအကြောင်းအကျိုးမရသေးဘူးအမျိုးသားဆင်ရဒီကရှမ်းမှာကျတော့ရှမ်းကိစ္စကိုဆွေးနွေးကြတာရှိတယ်ဘယ်လိုများကြော်သွားတာလို့ရှိတယ်အဲ့ဒီကိစ္စတွေကကြားလို့ရှိရင်လည်းပဲနောက်အနာဂတ်တရှိန်ရှိန်မှာတော့မဖြစ်မနေစကားပြောလာရမယ့်ကိစ္စတွေလည်းရှိနေပါသေးတယ်ဆိုလို့ရှိရင်ပြည်ထောင်စုနေလာခံပြီးသားတဲ့နောက်ပိုင်းမှာလည်းနေလာခံကဒီတစ်ခါသေးတော့မဟုတ်ဘူးလေရှေ့ကလည်းအများကြီးပေါအောင်မှရှိတာမလို့ဟုတ်ကဲ့ကျန်တာတွေအလုံးကိုထပ်ဖန်တလဲလဲတလဲလဲဆွေးနွေးနေရအောင်မှဖြစ်ပါတယ်အဲ့ဒါကြောင့်မလို့တစ်ခါသေးမှအလုံးပြပြရမယ်ဆိုတာလည်းမဟုတ်သေးပါဘူးအဲ့ဒါကြောင့်မလို့ချမ်းကိစ္စရောရခိုင်ကိစ္စရောတခြားသောကြာရှိနေတဲ့ကိစ္စတွေရောဟိုအားလုံးကိုအဖြေရွှေ့ရှင်းနဲ့ဖြေရှင်းသွားမှာပဲဖြစ်ပါတယ်ကျမတို့အမြဲတမ်းသုံးနေတဲ့စကားရဆိုလို့ရှိရင်ဘယ်နေရာကတပြီးတော့ခုတ်ရင်ပို့ပြီးတော့အဆင်ပြေမလဲဆိုပြီးတော့မှတောင်းရခုတ်တဲ့ပုံစံမျိုးနဲ့ပဲဖြည်းဖြည်းတဖြည်းဖြည်းစမှတ်လို့သွားမှာဖြစ်ပါတယ်ကျမတို့ကဒီနေ့စူးစီရရှိချက်တွေကိုနှစ်ဖက်စလုံးကောင်းဆောင်တွေကိုကျမတို့တင်ပြမယ်ပြီးလို့ရှိရင်လောက်ဆရာကန်ဆရာတွေကိုကျွန်လအတွင်းမှာအားလုံးဆောင်ရွက်သွားကြမှာဖြစ်ပါတယ်အဲ့ချုံပြီးတော့ပြောလိုက်ရမယ်ဆိုရင်တော့အပြုတ်သဘောရှိတယ်မင်္ဂလာရှိတယ်အကြည်လင်တဲ့သဘောကိုတက်ရောက်သွားပြီဆိုတာပြောရှင်းပါတယ်အဲ့ဒီစောမြတ်ရသားလင်းကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ဒါကတော့ကိုတိခထုံးကဆက်သွယ်မိမှန်ခဲ့တာပါဥတောင်ခိုင်ကျွန်တော်တို့ရခိုင်ပြည်နယ်ကအာစာအဖွဲ့ကျူးလွန်ခဲ့တာတင်နေပတ်သက်ပြီးတော့လည်းတင်ပြဖို့ရှိတယ်မဟုတ်လားခင်ဗျာဟုတ်ကဲ့ခင်ဗျာရခိုင်ပြည်နယ်မြောက်ပိုင်းမှာအာစာအကြမ်းဖက်အဖွဲ့ကျူးလွန်ခဲ့တဲ့ဖြစ်စဉ်တွေအပေါ်မှာအကြံပေးမှုတိုက်ပြည့်ရေးဥပဒေနဲ့အညီနိုင်ငံတကာအဖွဲ့အစည်းတွေနဲ့ပူးပေါင်းပြီးတော့တိရောက်စွာပူးပေါင်းဆောင်ရွက်တိုက်ဖြတ်ဖို့ပြီးတော့လုံလောက်တဲ့ကာကွယ်ပေးမှုအစိုးကိုကြံ့ခိုင်ဖွံ့ဖြိုးရေးလွှတ်တော်ကုလကမနေ့ကပြည်သူ့လွှတ်တော်မှာတင်သွင်းလိုက်ပါတယ် RFA သတင်းတော်ကိုဝင်းကိုကိုလတ်ဆက်လက်တင်ပြပါမယ်ခင်ဗျာနိုင်ငံတော်တည်ငြိမ်ရေးတရားဥပဒေစိုးမိုးရေးနဲ့အချုပ်အခြာအာဏာတည်တံ့ခံရရေးအတွက်အကြံဖတ်မှုတွေထပ်မံမဖြစ်ပွားသေးဖို့ရခိုင်ပြည်နယ်မှာလုံလောက်တဲ့ကာကွယ်မှုတွေပြုလုပ်ပေးဖို့လိုတယ်လို့အစိုးတင်သွင်းတဲ့ကျန်းခိုင်ဖွံ့ဖြိုးရေးပါတီကိုယ်စားလှယ်ဦးတောင်းအေးကပြောပါရယ်လက်ရှိအစိုးရဟာနိုင်ငံတကာဖိအားကိုစိုးရိမ်နေတယ်လို့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးတောင်းအေးကအခုလိုပြောပါရယ်ဒီပြဿနာတွေကဒီဖန်ပြီးပြီးတော့ဆွဆွဲနေတာတွေဆိုတာလည်းပဲခုနဟိုလွှတ်တော်မှာတင်ပြခဲ့သလိုပဲခုနအခုလက်ရှိလွှတ်တော်ဥပဒေကြီး IPU ညီလာခံမှာပြောတယ်နောက်တခါဒီမြန်မာကုလသမဂ္ဂဒါကိုယ်စားလှယ်ကပြောတယ်ဒီလောက်ပဲကဘာပေါ်မှာနည်းနည်းလေးအဲချီတီရောက်ဝင်သွားတာရှိတယ်အစိုးရအနေနဲ့ပြက်ပြက်သားသားရက်တည်စီခြင်း
ငါတို့အစိုးရအနေနဲ့ကကနဒီဒီ PR ကိုစိုးရင်ပြီးတော့ငါလူသားချင်းစာနာမှုလူ့ခွင့်ရေးဒီလူတွေနေရာပြန်ချရေးဒါတကူပဲ highlight လုပ်လုံးအောင်။ဆောင်းပေးလုံးအောင်ကြည့်ရပါမယ်။ဒါပေမဲ့ဒုတိုင်းပြီးဒုလူမျိုးခံစားနေရတဲ့အခြေအနေတွေမပါလာဘူး။2019ခုနှစ်တွင်ရခိုင်ပြည်နယ်မြောက်ပိုင်းမှာအာဆာအဖွဲ့ကလုံခြုံရေးစခန်းတွေကိုအင်အားသုံးတိုက်ခိုက်တာတွေလူနေအဆောက်အအုံတွေကိုမရှုပ်ဖျက်ဆီးတာ
Rilo Losong Jadrigo, a Jampamu, Tapi Urine, Tioso, Kandre, Tombu, Lurelu, so Tenrene, Udong Ega, Kulu, Jawale. You don't get the Jampe, you take a Ubri budget, Ubri Jahanjeba, a Jampe Umiane, a Jumi, Yemu, Yanko, the Ubri will tear the Kandre, Tombu, Luajan Jabo. Okay, let's see, Jinima, you and FYC, Nangara, Pajidiga, Jampe, Naya, the Jabo, never to be. Mandarinian, we have to pay our business by. If you are, you are not going to be able to see when I see that, if you say, I see you, who be you are. And I don't know the Indian Chucha, and I didn't come here to let you are, Chicho, you are. That's the Nayana was already the Dajas and Amun and Nanga, who you go young, who be up, who be then, he next to me, who be who lay, are you the next one. That's all. So we are in a jumper type of people who have just handed me. အင်္ဂါကပတ်စီဒီဒီသားဆိုင်ဟာပတ်စီဒီနိုင်ငံနေနဲ့ညှိနှိုင်းပြီးတော့ဒီအကြံဖက်တိုက်ဖက်ရေးဥပဒေအပေါ်ဝင်ဒီစေဥပဒေကျရတဲ့အကြံဖက်ဖွဲ့စည်းများကိုအကူအညီပေးမှုများလှုပ်ဆော်မှုများကျန်းရပါများကိုတစ်စက်မှမပေါ်ထုတ်အရေးယူပြီးတော့ပြည်သူတွေကိုကြည့်ရတဲ့ကာကွယ်မှုပေးမှုလိုအပ်ပါတယ်အစိုးကိုကြက်ခိုင်ဖွံ့ဖြိုးရေးပါတီကပြည်သူ့လွတ်တော်ကိုယ်စားလှယ်တူကထောက်ခံခဲ့ပ
အဲ့ဒီအဆိုကိုကံကွက်သူမရှိတာကြောင့်တော်တော်မှာဆက်လက်ဆွေးနွေးဖို့ဆုံးဖြတ်လာပြီးပါဝင်ဆွေးနွေးလိုသူတွေဟာမနက်ဖြန်နောက်ဆုံးထားပြီးစည်ရင်တင်လို့ရမှာဖြစ်ပါတယ်ခင်ဗျာဒါကတော့ RFA တင်တော့ကိုဝင်းကိုကိုလက်ကတင်ပြချက်ပါအခုဆက်လက်ပြီးတော့တက္ကသိုလ်တွေမှာနိုင်ငံရေးနဲ့ပတ်သက်ပြီးဟောပြောခြင်းတွေမပြုလို့အောင်ဆိုတာနဲ့ပတ်သက်ပြီးတော့ဆက်သွယ်မေးမြန်းချက်ကိုကြားဖို့ရှိတယ်မှာခင်ဗျာ ဒီကိစ္စနဲ့ပတ်သက်ပြီးကန့်ကွက်ကြောင်းကြီးညာချက်ထုတ်ပြန်ထားတယ်။ရန်ကုန်စစ်ပွဲရေးတက္ကသိုလ်ကျောင်းသားများတက်မကကကျောင်းသားကြီးကကော်မတီအဖွဲ့ဝင်ကိုမင်းဟိန်ခန့်ကိုကျွန်တော်အာရဖေတက်တဲ့နောက်မတ်သက်စုအောင်ကအခုလိုဆက်သွယ်မေးမြန်းထားပါရခင်ဗျာ။ဒီတက္ကသိုလ်ဒီဂရီကောလိပ်တွေမှာဆိုရင်ဒီနိုင်ငံရေးနဲ့ပတ်သက်တဲ့စာရန်ဖတ်ပွဲတွေဟောပြောပွဲတွေဆွေးနွေးပွဲတွေက
ပါမှာသူအကြောင်းအရာနှစ်ချက်ကြီးပထမတစ်ချက်ကဘာလဲဆိုတော့ပြီးကျော်ကဒီဥမာဒီပွဲတစ်ပွဲကျွန်တော်ကကျင်းမာတော့မယ်ဆိုရင်ပေါ့နော်ဥမာဆန်တဲ့ဆက်ပွဲဖြစ်ဖြစ်ဒါမဟုတ်ရင်ဟောပြောပွဲဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုးပွဲတစ်ပွဲကျွန်တော်ကကျင်းမာတော့မယ်ဆိုရင်ငါတို့ကဆိုရင်ပမာခကျုပ်ကိုကျွန်တော်ကစတင်ရတာဗျဟိုအခုကတော့အဲ့လိုမဟုတ်တော့ပမာခကျုပ်ကိုကျွန်တော
don't have you,
ဟုတ်ပြန်ပြီးတော့ဟိုဟုတ်ပြီပေါ့နော်ဟိုမန်လက်ထံထဲဆိုပြီးတော့မတ်ချက်ပြီးပြီးတော့မှဒီအားထားအားထားညမှာဒီဘာဘာကြောင့်ခင်ပြီးတော့ဟိုကတည်းကမတော်တော့ပြန်ပြီးတော့ခင်ပြီးဆိုရင်ဒါနဲ့မှအသိနေရအရင်ဆန်သွားနေမှာအရင်တော့တော့မှကြောင်းမှတော့မှလုံးနေရတာဟိုအသိနေတဲ့လောက်ဒီအများကြီးကျွန်တော်တို့ကကျွန်းနေဆန်နေပေါ့ကျွန်းနေဆန်နေရကျွန်တော်အသိနေအများကြီးလုံးနေရတာဟိုတော့မှအခုထပ်ပြီးတော့
ဒီလောဝဲပေါ်နော်အဲ့ဒီလောဝဲအိုင်ဒီယိုလော်ဂျီရဲ့လူတွေနည်းပါးတက်ပြီးတော့ဖွဲ့ရတယ်နည်းအမှကျောင်းကကျောင်းတာဝန်ရှိတဲ့လူတွေနည်းပါးတက်ပြီးတော့ဖွဲ့ရတယ်နည်းအမှကျောင်းကကျောင်းတာဝန်ရှိတဲ့လူတွေနည်းပါးလုံးချွေပါတယ်ဖာညာဖြစ်ပါတယ်ရှင်။ဟောအဲ့ဒီဖွဲ့ပေါ့အဲ့ဒီဖွဲ့ကြောင့်အဲ့လိုမျိုးဖြစ်သွားလို့ဟိုသူတို့အနေနဲ့ဒီဟာဒီလိုဖွဲ့ပြီးပါနေတဲ့
ตาบุไลวีโซเนี่ยเนี่ยมาไปแล้วก็จ่าว่าเลยเปียโหตัวนั้นสักเพียงเนี่ยทุบเลยคือมันจะรู้ว่าอ่ะเมียเมียลงทางตีเอาแต่คนนี้ด่ามุ่งเสียเราจะเรามาจะเรามาตีถ้ารู้เปล่าจะเอาไปจ่าว่าดิรู้จ่าเนี่ยมาจะรู้จ่าเนี่ยเขาจะเรามาเปล่าเขาจะเอาทุกอย่างเพื่อนนี่จะเรารู้สิว่าอาม่าเราตายเราไม่อยากพูดเปล่าเขาแต่สุดท้ายแล้วใช่ไหมคุณลุงมีที่เจ้าหน้าที่ก็ในงานนี้เนี่ยปัจจัยสารพัดตายเขาเปล่าอะไรสิ่งนี้ก็อะไรเจ
ဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အဖွဲ့သူတော်တင်းတီတွေကလည်းတင်ပြထားတယ်မှလားခင်ဗျာဟုတ်ကဲ့ခင်ဗျာဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အဖွဲ့သူတော်တင်းတီတွေက တုံးတက်သူတွေရဲ့အမြင်တွေကိုလည်းစူးစီးတင်ပြထားပါတယ်ခင်ဗျာပညာရေးဝန်ကြီးဌာနရဲ့ဒီအစိမ့်ပညာဦးစီးဌာနကနေပြီးတော့ပြီးခဲ့တဲ့မေလ22ရက်နေ့နေ့စွဲနဲ့ထုတ်ပြန်တဲ့စာထဲမှာတက္ကသိုလ်ဒီဂရီကောလိပ်နဲ့ကျောင်းတွေမှာဗဟုသုတနဲ့အတွေ့အကြုံစာတမ်းဖတ်ပွဲတွေဟောပြောပွဲတွေလုပ်မယ်ဆိုရင် တက်ဆိုင်ရာကျောင်းတွေရဲ့ပါမောက္ခချုပ်တွေကျောင်းအုပ်ကြီးတွေရဲ့စီစစ်ချက်နဲ့အတူတက္ကသိုလ်စီမံခန့်ခွဲရေးအဖွဲ့ရဲ့ထောက်ခံချက်အပြင်အစိမ့်ပညာဦးစီးဌာနကိုအသိပေးပြီးတော့သဘောထားမှတ်ချက်တွေရယူရမယ်လို့ဖော်ပြထားပါတယ်။အဲ့ဒီအချက်မှာဒီစာတမ်းဖတ်ပွဲတွေဆွေးနွေးပွဲတွေမှာနိုင်ငံရေးနဲ့ပတ်သက်တာတွေကိုခွင့်မပြုဘူးဆိုတဲ့အချက်လည်းပါဝင်ပါတယ်။ဒီအချက်ဟာအတော်လေးခရက်
မြန်မာနိုင်ငံမှာအာနာရှင်ခေတ်ဆက်ဆက်ကကျောင်းသားအများအပြားတွေးမိကြခဲ့ရတယ်။တထောင်ကိုကျောက်ဆန်းနှစ်ခုနဲ့7 July ဥတက်အရေးအခင်းလို့အပြင်ဆက်ဆက်ရှိဒီမိုကရေစီရဲ့လှုပ်ရှားမှုအရေးတော်ပုံတွေဟာမြန်မာတမိုင်းမှာထင်ရှားတဲ့ကျောင်းသားလှုပ်ရှားမှုကြီးတွေဖြစ်ပါတယ်။မြန်မာနိုင်ငံမှာအာနာရှင်ခေတ်ဆက်ဆက်ကကျောင်းသားတို့နဲ့နိုင်ငံရေးကိုဖြိုခွင်းလာခဲ့ပြီးအခုလဲလူလူကကြွေး
ကျွန်တော်တို့ဒီတောင်ကျွန်တော်တို့ခံလာတာအဲ့တော့ဈေးစိုးရတွေဆိုတာဒီလိုပဲလုပ်တယ်ကဒီလိုလုပ်ကျွန်တော်တို့ဒီတောင်ကျွန်တော်တို့ခံလာတာအဲ့တော့ဈေးစိုးရတွေလုပ်တဲ့လုံမျိုးမျိုးသားတမိုးကြီးပေါ်ချုပ်ကလုပ်တယ်ဆိုရင်တော့မျိုးသားတမိုးကြီးပေါ်ချုပ်ကိုဈေးစိုးရလိုပဲသဘောထားမှာပဲလို့ဒီလိုမှချက်ပေးကြရှိတယ်အဲ့တော့ဒီလိုလုပ်တာမကောင်းဘူးဗျာတကယ်တမ်းကြတဲ့အခါကျတော့ဟုတ်
ဒီတကဘာရစီရရနေနေအခုလောမျိုးသားတမိုးကြီးသူကလည်းတော့မလဲဒီလိုကကြောင်းလာရရဲ့ဘာရစီရလုံးနေတယ်ဆိုတော့ကျွန်တော်ဘာပြောမလဲကျောင်းတွေမှာဆာလန်ဖတ်ပွဲတွေဆွေးနွေးပွဲတွေအတွင်းနိုင်ငံရေးမပတ်သက်ရဘူးဆိုရဲကန့်တတ်ချက်ဟာပညာရေးလှုပ်လှခွင့်အတွက်စိုးရိမ်စရာကောင်းတယ်လို့မြင်ကြောင်း 我南洋一个嘛，大家如果没有，南洋南洋一个，这里这里没有，这里那不等于啥了。他都是这个都讲的讲的，就是那个，讲的多嘞，起码南洋他妈七七八片，都多。南洋一个嘛，大家在七千五度的热浪湖高头，夏天来露天的，我就二三度英雷来天马岛嘛，来找到把毛茹乌索路湖可以比到，讲的嘛，好久过的地对地都给他吃到。 ก็ในเงี้ยก็สู้ยาเนี่ยลุลละเตอันยูดาสู้ยาอันยูดาในเงี้ยและเทียมมาจ้ามาภาษาดูเพียงดีกว่าจารีย์สิ่งตรงตัวยาละเลยเนาะตาตัวเล่สิ่งมาคล้องเชื่อตัวเดียวกินยาอีลุลละคนเนี่ยปัจจัยเดียวกูตาในเงี้ยยี่กองจองเนี่ยก็บูวาระตั้งมาปีเลยปีสู้ยี่เนี่ยเอาการเชื่อโจทย์เชื่อมูรุก็อันนี้บางเลยก็เป็นตัวอันนี้ก็จะเจอที่ตัวไม่สั่งเยอะแยะเลยถ้าเราเจอลงที่ก็จะรู้ไม่เอาแต่ยัง ยี่จีอะไรก็นั่งยังยี่บัวได้กูอาเซียนจริงๆแต่ก็ตัวจริงๆนี่เนี่ยปัจจัยเนี่ยเป็นลูกช่างแม่สุราบูที่ที่จะตั้งมาปีกูรู้เรื่องลูกจันทร์เราเอลูกเนี่ยพัฒนามาชั่วโมงจ้าละเลยมีมาในงานยี่กูเปลี่ยนเลยทุกเรื่องในบุตรมิวสิกติดด้วยแค่กันนะฮะเอ็มดันยี่จีเดียวลูกพักก็ได้จังตาก้าวจากฮาวด์อุปเชิดจากตัวยี่มิวติงก็ต้องจับไป จ้องตาเนี่ยนายเงี้ยฮะเอ็มดามาเสียสบายเลยนับว่าเอ็มดามาเลยตัวเชี่ยจ้าเลยลูกเมียมาเลยจ้องตาดีฮะนายเงี้ยมาแค่เที่ยวงเวงป่าวเงี้ยดีรอดลุล่ายจูบันมุกทำไมได้ชอบมาเลยเว้ที่ที่ย่อยเนี่ยแค่เที่ยวงเวงป่าวเงี้ยเราตุยยาบาลเลยอีกเนี่ยต้องเสียที่เราไม่เชื่อเรื่องดิมุกที่จีรองจีมาวันที่จ้องตาดีแค่กันนะเอ็มดามาโอ้เมียมาเราตุยยาบาลเลยแต่แค่ลูกจ้องตาดีละเนาะนายเงี้ยมาไม่ต้องได้แค่อุศุยิน เนาะฉะนั้นเราต้องดีอ่ะเลสิชินีมาดิมุกุสิเลนยองบอกว่าจะมีผู้ทำมาไม่รู้เรื่องนี่ทำอยู่สิบาร์เลยอันนี้ตัวจะมาลุเลสิจังตาเนี่ยนั่งยังไม่พัฒนาอยู่นั่งยังไม่ป่วยเลยไม่รู้ว่าอุศุเรต้าทุกอย่างมุฮาเลสิตัวนี้เนี่ยดิมุกุสิเลนยองเนี่ยเลี้ยงยี่ถุยไม่ชิบูต้องจะสิเลียวมุไม่ชิบูลูอันนี้ลูกต้องจะไปเลยอ่ะเลสิมีมาเนี่ยยังไม่รู้เรื่องบ่าวเองบ่รู้เรื่องลูกอากาศจังตาข้างจะห้องทุกที่เด็กกูที่ห้างเลยทักยาวไป ที่มาอยู่ตอนนี้ก็แล้วตอนนั้นเพื่อนที่เดียวกันเราเรียนยังทราบเลยว่าเราเท่าไรจะไปทำเราจะมีมันยิ่งมันจะมีอาชีพเราเรื่องตลาดเราชอบสิ่งที่มีอยู่เนาะตอนนั้นเราว่าในงานนี้ในจริงๆเนี่ยไม่ตัวเองตอนเดิมตอนเดิมเนี่ยเราหมายมาเลยเพราะว่าตอนในงานนี้ตัวเราอย่างน้อยเราอยู่โอ้เสียตัวคือเราเลยในงานนี้ตัวเราเราจะป้องกันให้ที่ทำเราอยู่ที่เอาเราคือลูกเพื่อนเพราะว่าในงานที่เราชอบมากที่ทำเราอยู่บริจาคเนี่ยมาแค่เดียวจริงๆเนี่ยไม่ตัวเ
ဒီကတော့ဒီကိုရီနိုင်ငံဒီဆောင်ရုံးတွေနေရာမှာလေမကောင်းတဲ့ဆိုပေဆုံးသွားဝင်မကောင်းတဲ့မှားရွေးနေတဲ့ကျွန်တော်ရှေ့ဆောင်ကြံပါဘူးရှေ့တိုင်းတစ်ခုတိုက်ရုပ်တစ်ခုဖြစ်တယ်လို့ပြောပါရစေ။အဲ့တော့ဒီအစိုးရလက်ထက်မှာဘာကြောင့်ចောင်းသားနေနိုင်ငံရေးမပတ်သက်ရဘူးဆိုရယ်ကန့်သက်ချက်တွေထွက်လာတာပါလေ။ဘာကသာចောင်းသားခေါင်းဆောင်ဟောင်းတို့ဖြစ်တဲ့ဒေါက်တာရေမျိုးတင်ရဲ့အမ
yang mui sini dalam halu media siapa ni? Jadi muda tadi muih tu pinai me, nanti kalau dia cawan ni mah, orang yang ini ya berpikir siwa ini ya berpikir lumu ini ya berpikir kanda cuci muih luda ha, orang yang ini cawan ni tu, ini dah mah ha dah nausah pesisir, lumi mah.
လူတိုင်းလူတိုင်းအိမ်တိုင်းအိမ်တိုင်းဟာနိုင်ငံရေးနဲ့သက်ဆိုင်တယ်လို့နိုင်ငံတော်အတိုင်းအမြန်ပုဂ္ဂိုလ်တော်ဆန်းစုကြည်ကပြောခဲ့ပူပါတယ်။ဒါပြင်လည်းចောင်းသားတွေဟာနိုင်ငံရေးကိုလေးလာဖို့နဲ့နိုင်ငံရေးမှာစိတ်ဝင်စားကြဖို့အတွက်ကိုလည်းတိုက်တွန်းခဲ့ပူပါတယ်။ဒါပြင်လည်းမြန်မာစာပေမိခင်ကြီးလို့အများတိကြတဲ့အမေလူတို့တော်မှာကတော့ចောင်းသားတွေနိုင်ငံရေးလုပ်တဲ့နဲ့တနေ့လူက
ဒီနေ့ကျွန်တော်တို့မျိုးသက်တဲ့လူမွေးရှုမြင်ပြီးတော့ချက်မုံတုတ်တင်ပြီးတော့အပြစ်ပေးတာမျိုးတွေရှိခဲ့ပါတယ်။ဒါပြင်လည်းမြန်မာနိုင်ငံရဲ့ပညာရေးစနစ်ဟာအခုချိန်ထိသူတို့အတွက်အထောက်အကူမပြုသလိုဘဝအာမခံချက်မရှိဘူးဆိုပြီးတော့ကြောင်းသားအများစုကလည်းယူဆထားတာဖြစ်ပါတယ်ရှင်။ဒါကတော့မတင်တည်ရဲ့တင်ပြချက်ပါ။အခုဆက်လက်ပြီးတော့ ကိုကျော်သူကတော့2008ဖွဲ့စည်းပုံအခြေခံဥပဒေပါပြဋ္ဌာန်းချက်တွေအရတိုင်းဒေသကြီးနဲ့ပြည်နယ်ဝန်ကြီးတွေဟာလုပ်ငန်းတွေဆောင်ရွက်ရမှာဝန်ကြီးချုပ်ထံအစီအခံတင်ပြပြီးအတည်ပြုချက်ရပြီးမှဆောင်ရွက်ကြဖို့လို့ဆောင်ရွက်ကြရမယ်လို့နိုင်ငံတော်သမ္မတရုံးကကြေညာချက်ထုတ်ပြန်ခဲ့တယ်နဲ့ပတ်သက်ပြီးတင်ပြမှာပါခင်ဗျာ။တိုင်းဒေသကြီးပြည်နယ်ဝန်ကြီးချုပ်တွေဟာဖွဲ့စည်းပု
တိုင်းဒေသကြီးပြည်နယ်ဝန်ကြီးတွေဟာဝန်ကြီးချုပ်ကနေတဆင့်နိုင်ငံတော်သမ္မတဆီအစင်းစင်တာဝန်ခံရမယ်လို့ပြဋ္ဌာန်းထားပါတယ်။ဒါကြောင့်တိုင်းဒေသကြီးနယ်ပြည်နယ်အစင်းဝန်ကြီးတွေအားလုံးဟာဝန်ကြီးချုပ်ကနေနိုင်ငံတော်သမ္မတထံအစင်းစင်တာဝန်ခံကြရမယ်ဆိုပြီးနိုင်ငံတော်သမ္မတရုံးကထုတ်ပြန်ထားတာဖြစ်ပါတယ်။တိုင်းဒေသကြီးနယ်ပြည်နယ်အစိုးရဖွဲ့ထဲမှာတမရကကွေဦးစီးချုပ်
Adi Topian Jama Bajidaga, Piazu Suyaga, Nangano Dinye, Yaya Itan Tayaine, Tiaubri Somo Yedogo, Tainan Sosha Yama, Kunibu Tawan Shide, Sure, Tani Dine Bine Soya Puerega, Lone Wenji and Ine, Piazu Soya Tawan Piedago, Lina Yame, Sure the Bola. Eddie Tina Janapatabi, Tamarayon Tawan Shidu Tan Satwe, Mimia Luro, Miyagebau. Tinaja Dine Bine Soya Puerega, Puerzibo, Dine Lena Sayamu, Ane Nida, Polinjong, Janjin Duriga, Tunda Jabare. ကျွန်တော်တို့ကချင်တို့လို့ဟိုနေစမ်းဒေတာတွေအခုဒီတိုက်ပွဲရှိပွားတွေဒီသားတွေမှာလုံနေဝန်ကြီးတွေကသူတို့အစိုးရအတောင်းမှာခံမဲ့သက်ဆိုင်ရာဒီတိုင်းမှုတွေကိုတောင်းခံပြီးလုံနေတဲ့အနေထားမျိုးရှိတဲ့ခါကြတော့အဲဒါတွေကဟောတူတူသက်ဆိုင်ရာဝန်ကြီးချုပ်ကိုတောင်းခံမှုရှိအောင်ဒီတိုက်တွန်းနေဆိုတဲ့အနေထားမျိုးတော့ကြာလို့ပဲမှတ်ယူပါတယ်ဗျာဘာလို့လဲဆိုတော့ ไอ้ดีตาတွေမှာခုနပြောတဲ့ဒီဒုတိယပြင်မှာလုံနေဝန်ကြီးတွေပုံမှုကြီးတွေဖြစ်တယ်ပုံမှုကြီးတွေကသူကဒီတက်ဆိုင်ရာစစ်တိုင်းမှုတွေရဲ့ဒီအမိန့်အတိုင်းပဲသူတို့လုံနေကြတာသူတို့ရဲ့အချက်မှရှိတဲ့ဟိုเนาะဒီတိုင်းမှုတွေဘာတွေကိုတာဝန်ခံရဆိုတဲ့အနေအထားမျိုးဖြစ်တယ်လေဒါကြောင့်မို့လဲတိုက်ပွဲတွေဘာတွေဒီတာပြင်မှာရှိတဲ့စီးရင်စီးရခိစားတွေဟိုဟာတွေမှာအဲဒါတွေကိုအောင်ရတဲ
ကျွန်တော်တို့မျိုးသက်တဲ့တွေကိုမွေးထားတဲ့အတွက်အခုလိုထုတ်ပြန်လိုက်တာဖြစ်နိုင်တယ်လို့ယူဆကြအောင်ပြည်သူလွတ်တော်ကိုယ်စားလှယ်ဟောင်းတအုပ်ပြတဲ့ဥယျာထုံးကပြောပါတယ်ဖြစ်နိုင်ရဲ့စီရာကတော့ကျွန်တော်ထင်တယ်တချို့သောတိုင်းဒေသကြီးပြည်နယ်တွေမှာနယ်လုံးဝန်ကြီးတွေရှိတယ်တမကဝေဥဒေယကနေစီရင်ပေးပို့ပြီးခံထားတဲ့ဝန်ကြီးတွေပေါ့နော်အဲဝန်ကြီးတွေကိုသက်ဆိုင်ရာဝန်က
เช่นก็รู้ไม่ยากหรอกเนาะแต่สัญญาสุยาเป็นกูมาเลซ่าละแต่สัญญาวันจีจูดีกูแต่ยังไม่บูราเลยแต่สิ่งของสิ่งไหนเนี่ยชุดอ๋อวันจีจูดีอะไรแต่มาเราสิ่งขยันไม่สุดเลยกิจการีกูอาชีพมาขนาดมีอยู่บ่เนาะแต่เราดูเรื่องสิ่งไหนเนาะเราตาสตรีเปรียดตั้งบ่บ่เนี่ยเนาะในเรื่องวันจีเดียวเราอาทิตย์สิ่งกิจการเออแต่สัญญาปีนี้เลยก็ป่าวยามไม่กิจการีเนี่ยมีเนี่ยบ้ามือเลยกู เอ็นซีเอลมาอยู่ทุกทารีพ่อซีเรนเนพิเศษกิจการีลูกกิจการมีอยู่ในมาเอาเช่นปีนี้เช่นเนี้ยที่เชียงใหม่ตามวิวามกิจการมีอยู่ที่เรนเอามีอยู่ในจัลลุชินตัวแต่สัญญาวันจีเจ้าเนี่ยแต่ไม่มีหรอกในงานเยียดบ่ดูทารีกิจการีผู้ว่าพิเศษบ่ดูเลยแต่ดารีเจ้าเนี่ยป่ามาบ่เลยเต้ยเต้ยเดียวจันนรุเต้ยดอมตีว่าสังเกตได้ที่ทารีมาโรในงานธรรมรายยงเย่ทุกเดือนจะได้น่ะได้น่ะสองเดือนนี่เดียว ดีเกษตรเราวันนี้ว่าจะไปเจ้าหนูเอ็กซ์ได้ยี่วันนี้เดียวเลยวันนี้กูจะดูกล้องคันนั่นลูกแต่ก็วันนี้ก็เลยทำร้ายกูกล้องวันนี้ซึ่งมาเป็นเจ้าหนูส่วนพวกอะไรดีปีนั้นสุดยอดแล้วข้าวเราจะไม่ได้ดาวนี่กูได้ยี่สิบกว่าปีอะไรสองวันไม่สุดแต่เจ้าหนูอารมณ์ชีวิตอะไรดีเนี่ยเจ้าหนูนะกูก็เลยเจ้าหนูส่วนพวกดาวนี่ก็ดาวน์ดาวนี่อะไรที่จะเล่นได้ไม่จ้าได้เลยก็ต้องเลยเจ้าหนูเมียกูนี่มาดาวน์ดาวน์ดาวน์ด
when you live. La down beta to sit down in Lara, don't let it Tamraya Lama, Tamraya, La Generali was so in Nona Hani brought that if you read that. La Jarokago Uzi Jodaro, the Tamarima di Drua, people who read the medium beta Shibari, down car out of the Blave, down Kahama. Lashi, Nangro Tamra Uwimiha, Ayeta Ubri Pinashin to Utedalo, Pidulo Grahaune, Chibare. ဝင်းမြင့်ရဲ့သမ္မတဒါဝန်ထမ်းဆောင်တဲ့နှစ်လတာကာလအတွင်းအခုလိုကြင်ကြာချက်ထုတ်ပြန်လိုက်တဲ့အခါတိုင်းပြည်အုပ်ချုပ်ရေးပိုင်းဆိုင်ရာမှာတတိယရောက်ဖြစ်လာနိုင်စေမဲ့သဘောလို့လဲသုံးသပ်ကြပါတယ်ခင်ဗျာဒါကတော့ကိုကျော်သူရဲ့တင်ပြချက်ပါဦးတောင်ဖိုင်အခုဆက်လက်ပြီးမြန်မာနိုင်ငံမှာတရုတ်ပြည်ကလာရောက်ရင်းနှီးမြှုပ်နှံနေတာနဲ့ပတ်သက်ပြီးတော့တင်ပြအောင်မှာလားခင်ဗျာ
เจจีเดลุในงานการลีลาดูเรียกต้องได้จับอะไรเอริคยี่สิบเนี่ยฮะเมียนมาในงานใจมัวรักกูฮันเจียบยามยาวจูซาเด็กยี่สิบเอ็ดเพื่อเลี้ยงช่วยมีจับอะไรจองซันสุจิโกเอริดงอ่ะเมริกาตั้งมาแล้วอุบามาก็อุ้งเพื่อจ้ากระดาษเพื่อเบี้ยเมย์เอ็นยี่สิบเดียวบีกูเบย์ยี่สิบสองตัวยาวผู้จองซันสุจิก็ส่งเพื่อเก็บอะไรเอริด้วยจองซันสุจิมามหาบีวัจจาร์เจ้าเชิดด้วยสิไหนเนี่ยลุลีลาดูเรียกต้องได้จับอะไรกูก้า เสียดังว่าเสียดีได้ยังกูมันยังไปหนุ่มกูเราไม่ไหนยืดด้วยเอ็นยี่เนี่ยเดียวดูแต่ใส่หนี้จ้าเดี๋ยวมีเรื่องมีน้องสู้กันเลยเสียดังว่าเสียเป็นเรื่องสิ่งกูอายุสูงสุดแล้วเนี่ยรับปะทุกทีเป็นเรื่องกงด้วยเสียจังตัวละยี่มาเดียวก็เทียบสูงละมากูสู้ยืนได้ปะเลยแล้วดูเดียวก็เลยที่ตอนนี้มามีเรื่องสุดเรื่องไม่ได้ยาวถ้าไปดูดูละมากูไม่รู้ละบ่บุสิว่าเอ็นยี่เนี่ยงั้นพี่เราจะเดียวด้วยยามาฮะประตูยี่เนี่ยงั้นยี่สิว่าเอี้ย มหาวิวัฒน์เจริญในงานพิเศษช่วยมีอะไรบ้างเลยในงานการเรื่องวิกวาบีที่จังหวัดเจ้าหนี้เลยเนี่ยมาเสด็จสุยากูที่ยูกะพิมากูยิ่งเก็บไปเลยปัจจุบันนี้ด้านสุยเอตัดด้านเช้าที่ยูกะกุลธรรมกาลุนียามิวมาเนี่ยมาพักกะชาดีกาเวบีสิ่งนั้นเป็นสิ่งที่ยังชอบไปเก็บไปเลยแต่พ่อมาเลยเนี่ยมาบีกะตบหัวเดียร์สาวจ้าวิกูที่ยูกะเสียใจทุกอยู่นี่ก็รับว่าที่ยูมีมาสวยมีปอบพอชิจิยิสุเรตโตนงูที่ยูกะเอ็มดามาตบหัวจ้าวรับว่าแต่ละกัตตูด
ဒီဆောက်ခရာမှာယူနန်ပြည်နယ်အတွက်လွန်မဲ့အကျိုးရှိခဲ့ပါတယ်။တပြည်ပြည်နယ်တရုတ်ပေါ်မြို့ခုနေရတဲ့အခြေအနေကိုစစ်ကောင်ဆောင်တချို့ကမလိုလားကြတော့ပဲ2019လက်ထက်မြေဆုံဆက်စီမံကိန်းကိုမြန်မာဘက်ကတစ်ဖက်တည်းရဆန်းတဲ့ကိစ္စအဲ့ဒီနောက်လက်ပတ်တော်ဂျင်းနီမိုင်းကဒေသခံတွေနဲ့ဖြစ်ပွားခဲ့တဲ့ပြဿနာတွေနဲ့အတူနိုင်ငံခြားဆက်ဆံရေးလဲအဆုံးအထင်ဖြစ်ခဲ့ရပါတယ်
ဆိုင်ရာတရုတ်ကုမ္ပဏီအရာရှိတွေကဒေသခံတွေနဲ့နိနိကကဆက်ဆံဖို့ကြိုးစားလာကြပါတယ်။ဒါပြင်မြန်မာနိုင်ငံရဲ့လက်ရှိညီညာရေးလုပ်ငန်းစဉ်မှာလည်းတရုတ်ကထဲထဲဝင်ဝင်ပါဝင်လာခဲ့ပါတယ်။ဒါကလည်းသူနဲ့ဆက်ဆံနေတဲ့နေသားဒေသမတင်ခြင်းအေးချမ်းမှာကိုမလုပ်လားလို့ပဲဖြစ်ပါတယ်။ဒေါ်ဆတ်စုကြည်ရဲ့တရုတ်ပြည်ခီးစဉ်အဆုံးသတ်အနေနဲ့ပူးတွဲသတင်းထုတ်ပြန်ချက
ဒီဘာတဲ့နိုင်ငံဖြစ်ပါဖို့ပြထားတာပါဒါနဲ့ပတ်သက်ပြီးစီးပွားရေးပညာရှင်ဥက္ကမုံညိုဘောကပေးတာကမြန်မာမှာအခုအချိန်အထိအများဆုံးယူနီလုံးနဲ့ထားတာတရုတ်ဖြစ်တယ်ဖိုင်ဆိုင်တာလည်းကမ္ဘာပေါ်မှာမတူအများဆုံးလဲဆိုတော့တရုတ်ဖြစ်တယ်ဂျပန်တဲ့နှစ်ဆကျော်ပိုင်ဆိုင်နေအဲ့တခုရှိတာကတရုတ်ကသူ့ရဲ့ဒုစီဝါတွေသူဆောင်ရွက်နေတာဖြစ်တယ်လို့ မြန်မာနိုင်ငံကလည်းကိုယ်ကျူးစီးပွားတွေကိုဆောင်ရွက်မှာတရုတ်တို့ဒီနေ့ဆွေးနွေးရမှာဗာပြောလဲဆိုတော့တခါတည်းရမှာတရုတ်ရဲ့ကျူးစီးပွားနဲ့မြန်မာရဲ့ကျူးစီးပွားနဲ့တိုက်ဆိုင်မှုရှိတာမျိုးတွေကြုံရတယ်ပြီးခဲ့တဲ့နှစ်လုံးတည်းအတွင်းမှာကနော်မြန်မာနိုင်ငံဘက်ကနိုင်ငံရေးအကူပြောင်းမှာအဲ့ဒီဘက်ကအားလုံးရောက်လာတယ်ရှိတယ်နောက်တစ်ခုကဒီတရုတ်အပေါ်မြန်မာကမြင်တာမှာကိုယ်မလင်းပြ
ဟာဒီဟာမာဒရိဒိတာမာဒီလာဆိုတာကိုစိတ်ပူကြတာเนาะအဲချုပ်ချာအနာဟုတ်ဒီဘက်မှာဆိုကြတာပေါ့ဒါမျိုးတွေရှိတယ်အဲ့တော့မြန်မာနိုင်ငံကလည်းပြောရမှာဆိုလို့ရှိရင်ကိုဂျိုးစီဝါနဲ့ကိုရှင်ပြည်ကြီးရမယ်ဒါပြင်တရုတ်ရဲ့ဂျင်းနီမြို့နယ်မှုနဲ့ပတ်သက်ပြီးသတိပြုစရာတွေကိုလည်းဆရာဥက္ကမုံပြောပါအခုလိုပြောပါတယ် ဒီလိုလင်္ကာမာလည်းဖြစ်တယ်ဘင်္ဂလားဒေ့ရှ်မာလည်းဖြစ်တယ်မွန်ဂိုလီးယားမာလည်းဖြစ်ခဲ့တာရှိတယ်အဲ့ဒါမာလဲလို့ဆိုတော့သူ့ရဲ့အစိတ်ကန်းကိုလေစိတ်တို့ကိုတရုတ်ရဲ့ချင်းတွေနဲ့ဆောက်တယ်ဒါပေမဲ့တကယ်တကယ်မှာအဲ့ဒါကြီးပြီးတဲ့ခါကျတော့စိတ်ကန်းနဲ့ဝင်ဝင်မရှိဘူးသူစိတ်ကန်းတော့လာလို့မရှိဘူးအဲ့ဒီခါမှာသူ့ရဲ့ပတ်စံကိုပြန်မဆန့်နိုင်တဲ့အတွ
ကျွန်တော်တို့မျိုးသက်တဲ့တွေကိုမွေးထားတာဟုတ်တော့မြန်မာရဲ့ရှယ်ယာနည်းနည်းပါမလားညမြပါမလားပေါ့လေတချို့ကတော့ညမရဲ့ရှယ်ယာများလေးကောင်းနေလို့ပြောကြတယ်ဒါပေမဲ့ညမရဲ့ရှယ်ယာများလေးကောင်းနေလို့ပြောမှာမြန်မာဘယ်ဟာပတ်စံနဲ့ထင်ပါလဲထဲမယ်ဆိုရင်တရုတ်ပြည်အကြီးပြိုပဲထင်ရမှာအဲ့တော့ဘာထူးလဲနောက်တစ်ခါရှယ်ယာပိုင်နေဆိုတဲ့ဟာကတခုတည်းနဲ့ရှယ်ယာများဆိုတာတခုတည်းမဟုတ်
ကျွန်တော်ကရှယ်ရမယ်များယူရင်ဘာဖြစ်မလဲဆိုတဲ့ခါကျတော့ကိုယူရောမဲ့တောင်းကြီးမဲ့ဘုံမျိုးရှိတယ်เนาะဒါတွေကိုလည်းချိန်စားဦးလို့ရတယ်အဲ့မြန်မာနိုင်ငံကဘယ်နေရာမှာဥစားပြီးပြီးမြုံနေမှာလဲအဲ့ဒီကနေအကျိုးမြတ်ဘယ်လောက်ရမလဲသူ့ဘေးရတဲ့အတူနဲ့ကိုက်သလားပေါ့လေဒါတွေအားလုံးကိုချိန်ဆအောင်မှာဖြစ်တယ်ဆက်လက်ပြီးတရုတ်နဲ့ပတ်သက်လို့မြန်မာအနေနဲ့အကျိုးရှိအောင်ရှုမ
so in the case and maybe Lare, Melone, Tijara, Miale. Dabi Mele, Eluji, Mabi, not Eco Duning, and Juicy Wadu, Sangin, and Achidalu, Yamalinga, Yamalinga, Juicy Wadu, Sangin, Machide, Be Neari, Uzabi, Male, Achumia, Blau Yamale, Suari, Dynamic Bruce Poly, Karango, Mayun Dingare, Yelone, Machiven, and Dune, Belubu, Sangu Yamle, Ko, Juicy Wadu. Belu sahaja ni lah, boleh. Lelai juga ni, memang homework boleh. Nak kuih dua ciri, kulu ini dari itu di cara tiulu lumine. Kuka, tiuga ini jilu yang ni belot sen. Kepada kuih, kuih apa yang bu? Juga lani je ma, memang ini le. Tersebut dia bawa dua macam jang, siapa kan? Tiada apa lagi. Dagaro untuk sen, semua buat tiada kita apa. Okay, agus le nasi yang makaroh selain biatan tahu tulu de, cinta yang dah pada siapa macam ya. ซุ่มรำเลงอีอุ้มมีชิ้นยูในนาวบอลนั่นดำเจ้าหมออาร์เอฟเอชิ้นทุตังจานละพองตัวไม่มังกุ้งสูงเละไม่นอนมอยอตัวเรือตัวสลายบีเอทังชิ้นดำกูเอเจ้าสายมินิสตาสินาคิสินซองมีมิวนิสเปลเอเล็กทริกเล่เจ็ดลำมินิสตาสลายไอเซเคนฮุนะเปลวามีทอทอวสิมีปุสูทัชู Many Kulhanga are Nem Hena and Natia, Tayasi. Chindamkula doho tu puzo boni. Usu tet hi Chindamkula doni, can minister Tartia, Tunia Nem Hena Kantua. Ludoa na electron dana tu bol, can rel comin, Nenua, can Nem Hit me a sitia, a sim.
Usu tedem henna tua, and be shaken ne hudo lire naxumisin, soaking dulona alangter tuta and umasi. Complete penny people lie putui ane, a tula real tok veden aling can soak, gansa tem mi panga can see. Blow up like a cut car meeting kai tailor. Say to like a jew, pasari asinan, flam and be hitu a swaglo. A dummy bold ne, and name hit a sigo. Gansong na san jew, party sunga democracy umlo. Turin my sanak umlo. Chin a joza shanga, the chin with him to knock mun he, when chi chole, who do how to hun polo see. A dumb minister hun polsu. Gamma and be so is in long shielding a. A ang son me a see, dear, a sima see. Usu tati tonka zakwa som rokuma chindrum, gamplek kwa a somi a si e, a duhi kum soma pariat a sizawa si. Rangoon University isin teta vira ton degree anga e, ne nuat long saya, chule ralkapa aluti, dubu mochi de muntiang araktuan a si. Chunua kum tomi leitoma, a mutalo dozunga, du munjai mocho de munin na adwale romi a si. Chinam kusung kong sa tumle pagkwa ang tanding tiya, kinsan si nagsong chun tuswa na kane. Chinam kusung ang tanding ni plong po siu, ataka tlong hun lay siri, ataka kwe tlong lay nga, alaka tlong zapa nga, alaka kwe tlong som nga pali, mulun tlong som li patum, amaka tlong som nga pali le, amaka kwe tlong som tum patum polkan si. Alaka kwet long and tending me pochu, belewa pengsunga long period, falam pengsunga long period le, minda pengsunga long poli polkan si. Amaka long and tending me pochu, belewa pengsunga long period, falam pengsunga long poli le, minda pengsunga long panga polkan si. Amaka kwet long and tending me pochu, gamble pengsunga long patum, didim pengsunga long patum, tanzang pengsunga long patum, tantlang pengsunga long patum. Blawa peng sunga tlong pakwale, flam peng sunga tlong pakat polkan si. Fim cham jarna zung ni chindam kusung alaka tlong antending mi, tlong za panga sunga, chingwal mi dia I atay mi jazin polkla tru. Tanzang penga tlong pakwa, tantlang penga tlong pahay ni, blawa peng sunga tlong pali, gamble peng sunga tlong pariyat, didim peng sunga tlong hay li. Minda peng sunga tlong pakwa, matupi peng sunga tlong hay tumle, Haka peng sunga tlong pakwa polkan si. Alaka kwe yi tlong antending mi tlong polchu, gamble peng sunga tlong patum, didim peng sunga tlong pali, tanzang peng sunga tlong pani, falang peng sunga tlong pariyat, minda peng sunga tlong pali, tantlang peng sunga tlong panga, matupi peng sunga tlong pakwa, haka peng sunga tlong patum le, blawa peng sunga tlong hay li polkan si. Ataka kwe tlong antending mi polchu, gamble peng sunga tlong pali, Blawa peng sunga tlong pali, falam peng sunga tlong panhi, minda peng sunga tlong panhi, matupi peng sunga tlong panhi le, haka peng sunga tlong pakat polkan si. Atu tana chin saklam chin rama asang bik lang asimi jinghu tlang le ram chau thula Reverend L. Shang ni nenisin kan ngai nak chan stashi nang jinghu tlang thun thu chu hi ti hin si aum nak jinghu tlang chu saklam lai tlang phlam le ha kha kalak phlam in pen kul hlon ni ha khalam khalin pen kul hlon ni alai fang baka umi ram chau khulua si ram chau sin asau bakin Kaya chun peng khala khoi tluk asat. Tlang za lamin fe asia chun peng li leng asat si. Zingbu tlang ti ko asina. Ram tau kua hi kulun tak tak asi e kua ron lam isin ram tau ti mi pa le. Anu chuan hong sawi. Fai fa ti mi muna an An hong kar zayi in lay nga la in hong si. Chulaya chun an kua za te in lay a mini an chi te. Za sum ti mi pa le a faranu te long an nong. Lung leng le tin hari an lai a jing pit te nan thowi khoram an chuan ni hong so ki lung pang kham pi chu moi zet in an mu an lung len hwa re che churanga jing tin moi zet an mu mi a si ruanga jing hutlang tin an ko pahina a chun minung an hong kar zai gi vo e biak ding mi an hol jing hutlang chu lung pang moi zet e thom mi a si ruanga khwa wang a kau ding tin an zoom e an bia
Ambiak deu deu tika kuabang palia anhong skar. Zing mukho zing, lul kho zing, mar kho zing, mehol kho zing, tin an e, kum tin vokthawin. Ambiak e, kum tumwe ka tsetangin, ambiak. An satang su tlang boi sang tu pai ina an reng. Tlang boi pol in, mi pa nao ha, bier kai thai hi lau le. Rin nam jiao yi xin, som mi upabik pol in, satang su an diri, satam nak an nai. Satam ten hua, siya su an thad i, asa hin te in an suang, atin, atuap, alung, aril, atau tin, kim te in, an lak i, biak teng para, an red. Tlang boi pa pui tiam in, ay klu nua, asa dang su mipi in an ay, an ay hai min su amuna an tanta, koleang suak lau in nirasung an ul, nunaw pol su ina tiam ta na, alengon na, zupi in tlang na in nuam zadin an zing hu biak zan hi kumtin, may tatam le, jun tatar honga an tua teo. Chutika an falinun, an simtika, psa tei nan lawi, nan hok hol asia chon jing mukha jing in an lo nat ter ding an rak ti jing hutla e aum mi kho jing in hu ring ring so kho ti na ka jing hutlang tin an rak ti atlang um ti ja jing hutlang so me ra ok lai a thu pi zet in an ru at e lam jin an rak tua e lak fate pol thon thil an rak thur e atlang jim Asan nak bika mirang leilung thon hin sin na kandak tua. Tipi tuan tum si level in pi thong red le zariet le leili asang tin za andak ngan. Sin stre sung sak lam lai tlang a asang bing mi tlang a si. Lai mi tam so ni mi ti po tla na tlang a si tin tuan tuan ne jir. Zing mut lang sam pi. Pi thong red asan na ka lai ti li Chuitili chu tha chan ti dai kan bik chan khal a pi zakhat wak vel chu ali ring ring e ram sapun kimin an tlan e an in mi ti li si chuitlu na ti mit vale lai va pun na na si ti mit chu ha kha ram lama aluang e lai va chu phalam ram lam panin aluang lai mi kan tho ke na khal ram tho si ko ti mi phim khe khat chun an ti jeng ruang a ti le lai ti li lai va lai ron lai sian chung ti pol atu tiang om lai mi an si phalam teng ram tho rami mi an si jing hut lang anom na atlang khamin atlang thun tiang a kham lam a sok le sen moi zekin tam pi omi atlang jim tuana sok le rang tam pi om atlang khon le rona thal april mei hong a chun bingbir par moi zekin an pare zo amoi ngai ngai tla kham khen lung len na le chin har na hua a lo the the Atla ha pal lung kham laka kol pol in nat si kamung anti lai tong chun khua wang si kan ti kol pol in an sa yi an la sak re ro theo atu khala lak ding a um lai tlang kai tu tu lai me no tam pi chun nom na ka le kho chun du a ta an kai na sa kum tin thong khat leng lo an kai ring ring chom mana chun ram tho sanga thana tam pi om zo december sim february thasung a hin tang kai chu a that dik chan si a thu chu a san nak dik muna thing lam ta phun a si zo e pathian biak nga tang pia a chang a that nen nak ding ruat mi tang para cho nak dam nak in te tla sak the se la tang par mon tla moi set in tu se la a kai tu mwa mwa thanga in le phun tla Umte se la, in fate tal sakin, akil tu rete se la, ramdang mi kual tam pi anrale ding zum na Chun vantoron ram tawi si, electric in lilon, fi tlang zima si te se la, mi tam pi in an kai sin sin ding tin kan zum. Hi tu chu mi fiim polin in sim tau mi, a si tang ka tam pi atu a si di ko. Jing hu tang hi kho jing pa chen na ka si ruang a tu su ni tiang kan thu kan tok lo pi in kho swa kan na la si tu zar are ke chi radio tan chu ti mo ain kan chol ta shi ding i mai zar tu ve ta na ngai sal ding in kan lau som nan za tin lo cha
Chen Diana Bada season will Nasan Yaraba, General RFA Chazabrini, Menabai season Nicole, Dimarin Yanaroma Tibarakmia. RFA go Nasan Yare, Torachim, Mabi Bida about Chunan Chami Jabasik, yeah?